နှစ်သက်စုတောင်းငါသည်သူတစ်ပါးပျက်စီးအောင်လှုပ်တတ်သူမဖြစ်စေရာထိုသူများနှင့်လည်းမတွေ့ဆုံလို့ရပါသူတစ်ပါးဤကြီးဝါမှုကိုလိုလားသူသာဖြစ်ရပါလို့ဤငါသည်သူတစ်ပါးဤအောင်မြင်မှုကိုမနာလိုသူမဖြစ်စေရာထိုသူများနှင့်လည်းမတွေ့ဆုံလို့ရပါဝမ်းသာနိုင်သူသာဖြစ်စေရမည်ငါသည်လူအများကိုလှည့်စားဟန်ဆောင်တတ်သူဖြစ်စေရာထိုသူများနှင့်လည်းမတွေ့ဆုံလို့ရပါဟန်ဆောင်မှုကရိုးသားပွင့်လင်းသူသာဖြစ်စေရမည်ဘဝအဆက်ဆက်မှယနေ့ယခုအချိန်ထိသီလသမာဓိပညာကြီးမားသောသူတို့အား၎င်းကျေးဇူးရှိသောသူတို့အား၎င်းသိ၍ဖြစ်စေမသိ၍ဖြစ်စေရည်ရွယ်၍ဖြစ်စေမရည်ရွယ်၍ဖြစ်စေမှတ်မိ၍ဖြစ်စေမမှတ်မိ၍ဖြစ်စေกายกันวสีกันมโนกันเนี่ยปิมามีเถียะนิดติมาณีติมาวินชะต้องหมั่นบาอีเบี้ยนจ้องจาซินเยกินอยู่โกสิทธิ์นะเผียจ้ํามาชั้นตาบาสิก้องจูหลุนสันดะปี้วาจาบาสิ